ဟုတ်ကဲ့မင်္ဂလာပါရှင်အခုတခါကျမရဲ့မိတ်ဆွေတွေကိုလည်လာတင်ပြပြီးသွားမှာကတော့မပြောသည်ရဲ့ဘေးထွက်ဆိုးကျိုးတချို့ကိုလည်လာတင်ပြသွားမှာဖြစ်ပါတယ်ရှင်မပြောသည်ဟာကဘာပေါ်မှာလူတိုင်းအများဆုံးသိတဲ့မျိုးဖြစ်ပါတယ်ဖိုင်ဘာအမြင့်ဓာတ်ပိုတက်ဆီယမ်အမိုင်နိုအက်ဆစ်vitamin B6 အစရှိတဲ့ကျန်းမာရေးအကျိုးကျေးဇူးအများကြီးရှိနိုင်တဲ့အာဟာရဓာတ်တွေပါဝင်တဲ့အတွက်ကြောင့်ကမ္ဘာပေါ်မှာလူကြိုက်အများဆုံးအသီးပဲဖြစ်ပါလိမ့်ရှင်။ဒါပေမဲ့မပြောသေးမှပါဝင်တဲ့ဓာတ်တချို့ကြောင့်ဖြစ်စေနိုင်တဲ့ဘေးထွက်ဆိုးကျိုးတချို့ကိုတော့ကျွန်တော်တော်တော်များများသတိမထားမိကြပါဘူး။တော်တော်များများပါပဲ။ဒါကြောင့်မပြောသေးဘူးနေတိုင်းစားသုံးရင်ဘာတွေဖြစ်လာနိုင်မလဲဆိုတဲ့ဟာကိုသူတေသနာဆောင်းပါးတချို့ကိုလေ့လာပြီးတော့ပြန်လည်စူးစီးတင်ပြထားပါတယ်ကိုယ်တိုင်ဝင်ဖတ်ကြည့်ဖို့လဲ website လိပ်စာလေးတွေကိုအနောက်မှာတင်ပြပေးထားပါတယ်ရှင်အထင်ရှားဆုံးကတော့နံပါတ်1ကိုယ်အလေးချိန်တက်ပါတယ်ရှင် weight gain ဖြစ်တယ်ပေါ့ရှင် weight တက်ပါတယ်ရှင်ဘာဖြစ်လို့လဲဆိုတော့ဒီငပြောသီးမှာကစီဓာတ်တွေအများကြီးပါဝင်ပါတယ်အပြုသဘောအနေနဲ့ကတော့ကျန်းမာရေးအကျိုးသက်ရောက်မှုရှိပါတယ်ဒါပေမဲ့တစ်လုံးနှလုံးအပြင်ပေါ့နော်ဒီသုံးလေးလုံးစားမယ်ဆိုရင်ကိုယ်လေးချိန်တက်တာကတော့အမှန်ပဲဖြစ်ပါတယ်ရှင်နောက်တစ်ချက်ကတော့မပြောသီးမှာပိုတက်ဆီယမ်ဓာတ်တွေအများကြီးပါဝင်ပါတယ်ရှင်တချို့သောယောဂဝိနာရှင်တွေကိုဆရာဝန်တွေကပိုတက်ဆီယမ်ဓာတ်တွေအများကြီးမစားသုံးရဘူးလို့ညွှန်ကြားချက်ပေးထားပါတယ်အထူးသဖြင့်ကြောက်ကတ်ယောဂဝိနာရှင်တို့စီးချိုယောဂဝိနာရှင်တို့ပေါ့နော်စသဖြင့်ပေါ့ဒီလိုဝိနာရှင်မျိုးဟာမပြောသေးဘူးနေ့စဉ်လည်းမစားသုံးသင့်ပါဘူးရံပရံခါစားသုံးတဲ့ခါမှလည်းတစ်လုံးနှလုံးအပြင်ပို့ပြီးတော့မစားသုံးသင့်ပါဘူးရှင်နောက်တစ်ချက်ကတော့ခေါင်းတချံကိုက်ခြင်း migraine ပေါ့နော်ခေါင်းကိုက်တတ်တဲ့ယောဂရှိတဲ့သူပေါ့တချို့ဆိုရင်ဟို food sensitive ပေါ့အစာမတည့်ဘဲနဲ့ခေါင်းကိုက်တတ်တဲ့သူတွေပါလေဆိုရင်တော့ဒီငပြောသီးကိုအလွန်ကြောမစားသုံးသင့်ဘူးပေါ့ရှင်ငပြောသီးစားရင်ခေါင်းကိုက်တတ်တဲ့အဲခေါင်းကိုက်တတ်တဲ့ယောဂရှိတဲ့သူဆိုရင်ပြောသေးဘူးညာညာအမြဲမစားသုံးသင့်ပါဘူးရှင်နောက်တစ်ချက်ကတော့ဝင်းချုပ်တတ်ပါတယ်ကျမတို့တော်တော်များများသိထားတာကမပြောသေးစားရင်ဝင်းမှန်နေပေါ့နော်ဒါကျမတို့တော်တော်များများသိထားတာအဲ့ဒီလိုမဟုတ်ပါဘူးငါပြောသေးမှာက fiber debt ပေါ့နော်အမြင်ဓာတ်အရမ်းများတဲ့အတွက်ကြောင့်သူကအမြင်ဓာတ်များရင်ရေဓာတ်ခန်းချောက်တယ်ဒါကိုကျမတို့သိထားရမယ်ဒါကြောင့်ငပြောသီးကိုစားမယ်ဆိုရင်ကျမတို့ကရေများများလိုက်တောက်ဖို့လိုပါတယ်ငပြောသီးစားပြီးတော့ရေများများတောက်မယ်ဆိုရင်ဝင်းကောင်းမယ်ပေါ့ငပြောသီးစားပြီးတော့ရေမတောက်ဘူးဆိုရင် constipation လို့ခေါ်တယ်ဝင်းချုပ်ခြင်းကိုဖြစ်စေနိုင်ပါတယ်ဒါကတော့မှတ်သားစရာချက်ပါပဲရှင်နောက်တစ်ချက်ကတော့စီးချိုယောဂဝေဒနာရှင်များငါပြောသည်ကိုစားသုံးရန်မသိပါဘူးရှင်။ဘာဖြစ်လို့လဲဆိုတော့ငါပြောသည်တလုံးမမှဲ့သေးတဲ့ငါပြောသည်အမှဲ့လွန်သွားတဲ့ငါပြောသည်မှာတကြားတဲ့13ရာခိုင်နှုန်းကနေ28ရာခိုင်နှုန်းအထိပါဝင်ပါတယ်။လုံးဝမှဲ့နေတဲ့ငါပြောသည်တလုံးမှာတကြားတဲ့80ရာခိုင်နှုန်းပါဝင်ပါတယ်ရှင်။ဒါကြောင့်ကျမတို့တွေစီးကျိုယောဂဝေဒနာရှင်တွေဟာမပြောသေးဘူးအမြဲလိုလိုစားသုံးဖို့မသိပါဘူးရှင်သတိထားရပါမယ်ရှင်အခုပြောမယ့်တစ်ချက်ကတော့အမျိုးသမီးတွေအတွက်ပါဒီငါပြောသေးရဲ့အော်စရာကောင်းတဲ့ဘေးထွက်ဆိုးကျိုးတစ်ခုကကျွန်တော်တို့အမျိုးသမီးတွေရဲ့တအိမ်ကင်ဆာနဲ့သွားပြီးဆက်ဆက်မှုရှိနေပါတယ် Endometrial Cancer လို့ခေါ်တဲ့တအိမ်ကင်ဆာဟာဒီကပြောသီးရ
ဖြစ်လာတဲ့ဘေးထွက်ဆိုးကျိုးတစ်ခုကြောင့်ဖြစ်တယ်ဆိုတာကို research မှာဖော်ပြထားပါတယ်။အံ့ဩစရာပါပဲရှင်။အခုပြောပြမှာတော့ကလေးတငယ်တွေအတွက်ပါ။မပြောသီး100 gram မှာကာဘိုဟိုက်ဒရိတ်က35 gram လောက်ပါပါတယ်။ဒီကာဘိုဟိုက်ဒရိတ်ဓာတ်ကဒီကျမတို့ဦးလမ်းကြောင်းနဲ့ဒီအစာအိမ်ကိုဒုက္ခပေးစေတဲ့အတွက်ကြောင့်မလို့နော်ကလေးတငယ်တွေငါပြောသီးများများစရင်ဥယောင်နာမျိုးတို့ဘိုက်အောင်နာမျိုးတို့ဖြစ်စင်နိုင်ပါလေရှင်တတိထားအမှာပါအခုပြောမယ့်တစ်ချက်ကလည်း very important ပါပဲနာတာရှိကြောက်ကတ်ယောဂသမားများလုံးဝငပြောသည်ကိုမစားသုံးသင့်ပါဘူးရှင်ငပြောသည်မှာပိုတက်ဆီယမ်ဓာတ်အများကြီးပါတဲ့အတွက်ကြောင့်မလို့ကျမတို့CKD လို့ခေါ်တဲ့ chronic kidney disease CKD နာတာရှိကြောက်ကတ်ယောဂဝေဒနာတွေများပိုတက်ဆီယမ်ကိုရှောင်ရမှာဖြစ်တဲ့တဲ့ကြောင့်မပြောသေးဘူးလုံးဝမစားသုံးသင့်ပါဘူးဆိုတဲ့ဟာကို research မှာဖော်ပြထားပါတယ်ရှင်နောက်တစ်ချက်ကတော့မပြောသေးရဝင်းလျှောစေပါတယ်ကျွန်မဆက်စပ်ပြောခဲ့တဲ့အတိုင်းပဲကာဘွန်ဟိုက်ဒရိတ်များတဲ့အတွက်ကြောင့်အစာအိမ်နဲ့ဥလန်းချောင်းကိုနည်းနည်းလေးဒုက္ခဖြစ်စေတဲ့အတွက်ကြောင့်မလို့တထူသောသူတွေကတခုခုစားရင်ဝမ်းပြတ်တတ်တဲ့သူတွေရှိတယ်လေဒါဆိုရင်ကျွန်တော်တို့ငပြောသည်များများပေါ့နော်စားခြင်းဒါမှမဟုတ်နေ့စဉ်စားခြင်းကိုရှောင်ကြရပါမယ်ငပြောသည်စားသုံးခြင်းဖြင့်လည်းဝမ်းလျှောတတ်တယ်ဆိုတာကိုမှတ်သားထားဖို့လိုပါတယ်ရှင်နောက်တစ်ချက်ကတော့ပြင်းထန်တဲ့Pancreatitis ရောင်ခြင်းဖြစ်စေနိုင်ပါတယ် acute pancreatitis ပေါ့နော်ဖြစ်စေနိုင်ပါတယ်တချို့သောသူတွေက food allergy ဖြစ်တတ်တယ်လीတခုခုစားပြီးရင်allergy ဖြစ်တာမျိုးပေါ့နော်ဒါကြောင့် food allergy ဖြစ်တတ်တဲ့သူမျိုးပေါ့နော်ဒီအစာအတော့ကြောင့်ဒီ allergy ဖြစ်တတ်တဲ့သူမျိုးဆိုရင်တော့ pancreatitis ကိုရောင်စေတဲ့အတွက်ကြောင့်မလို့မပြောသေးစားသုံးခြင်းကိုချော့ပြီးတော့စားသုံးသင့်ပါတယ်ရှင်အခုနောက်ဆုံးတစ်ခုအနေနဲ့ပြောပြပေးမှာကတော့ခေါင်းမူတတ်တဲ့သူပေါ့နော်မပြောသေးဘူးသိမ့်မစားပါနဲ့ရှင်မပြောသေးမှာဒီပိုတက်ဆီယမ်ဓာတ်များတဲ့အတွက်ကြောင့်နှလုံးခုန်မှုမမှန်တာကိုဖြစ်စေတယ်မူးဝေစေတယ် dizziness ပေါ့ရှင်ခေါင်းမူတာကိုဖြစ်စေပါတယ်ဒါကြောင့်ခဏခေါင်းမူတတ်တဲ့သူဆိုရင်တော့ဒီငပြောသေးအလွန်ကြုံစားသုံးခြင်းကိုရှောင်ခြင်းတင်ပါတယ်ရှင်ခုကျမရဲ့စူးစီးတင်ပြချက်ကလေးတွေကတော့ဖော်ပြထားတဲ့ website လိပ်စာတွေ page တွေတွေကနေပြီးတော့လေ့လာစူးစီးတင်ပြထားခြင်းဖြစ်ပါလိမ့်ရှင်အကျဉ်းတော်ဖတ်ရှုခြင်းနဲ့ဆိုရင်တော့အဲ့ဒီလိပ်စာတွေတိုင်းဝင်ဖတ်လို့ရပါလိမ့်ရှင်ကျမရဲ့မိတ်ဆွေပေါင်းကိုစိတ်နှပြကျမ်းမာချမ်းသာကြပါစေကိုရင်းကိုပါ96ပါသောနာယောဂဝိညာဉ်များပိန့်ကြရွယ်ပေါ်ရေးမတင်သလိုလျှင်မြန်စွာရှော့ကြသက်သာပြောက်ကင်းကြပြီးတော့တတ်တော်ရညောရှိကြပါစေရှင်ကျေးဇူးတင်ပါတယ်ရှင်